ရိုက်တာဖြစ်တဲ့အစိုးရကိုအမုန်းတင်လို့နေပါကအာဏာရှင်နဲ့သွားတိုးနေဦးမှာကိုတတိထားရမယ်လို့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတတိပေးပြောကြားခဲ့ပါတယ်။အော်လာ28ရက်နေ့ကရန်ကုန်တက္ကသိုလ်ဘွယ်နင်းသမင်ခန်းမှာပြုလုပ်တဲ့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်နဲ့ရန်ကုန်မြို့ရှိတက္ကသိုလ်များမှာကျောင်းသားကျောင်းသူများရဲ့ရသစာပေစကားဝိုင်းမှာကျောင်းသားတဦးရဲ့ဆွေးနွေးချက်ကိုဖြေကြားစဉ်မှာနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ကအဲ့ဒီလိုထည့်သွင်းဖြေကြားခဲ့တာပဲဖြစ်ပါတယ်။စကားဝိုင်းမှာရန်ကုန်ရှေးပိုင်းတက္ကသိုလ်မှာမောင်ဘိုဘိုဟင်းကနိုင်ငံတော်ပြည်သူနဲ့အစိုးရတို့ကိုဇလန်းဆက်ဆောင်ဒရိုက်တာနဲ့ဥပမာပေးပြီးနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ကိုအခုလိုမေးခွန်းထုတ်ခဲ့ပါတယ်။တုဒ္ဒါပေါ့နော်။တောက်ဒီကျောင်းစာတင်ကျောင်းမှာစာတောက်စာလေးတင်ခဲ့ရတုဒ္ဒါရတစာလေးပိုင်းပေါ့နော်။ဟိုကြပြားလေးတစ်ပုဒ်ပေါ့။စုံပန်းရုံအနေနဲ့လှဲပိတ်နေနဲ့ကျွန်တည်ပေါ့နော်။အဲ့စာလေးဆိုတာတောက်တုဒ္ဒါလည်းဖြစ်စေတယ်ရတာလည်းဖြစ်စေနှစ်မျိုးဝေဖန်လို့ရပါယူဆလို့ရပါဘူးနော်။တားအနေနဲ့တွေးကြည့်မှာဆိုရင်ဒီမှာဆိုရင်ဒီလှဲပိတ်ကိုတောက်နိုင်ငံလှဲပိတ်ကိုတွန်းတဲ့အခါမှာတွန်းတဲ့လူလည်းရှိတယ်ဒီလှဲပိန်းကိုလိုရခီးရအောင်မသွားအောင်လို့ကာပြီးတော့လှဲပိန်းပို့ပြီးအလေးချိန်စီအောင်ဆိုပြီးတော့အပေါ်နေပြတက်ထိုင်နေတဲ့လူလည်းရှိမှာပါမေစုဒီလူတွေကိုလည်းတော့ဆင်းလာပြီးတွန်းအောင်ဘေးကနေလည်းလှဲပိန်းရကြားလိုက်တာကအခုဒီမတွန်းသေးဘူးလားအခုဒီမရွေသေးဘူးလားဆိုပြီးတော့ဝေဖန်တဲ့လူတွေလည်းအတန်ရက်တော့ဒီလူတွေအလုံးဝိုင်းပြီးတွန်းဖို့လည်းလိုတယ်မေစုဇက်ဆောင်ပေါ့နော်ဇလန်းအနေနဲ့ဆိုရင်တော့တော့ဒီချိန်မှာဆိုရင်ဒီတော့အနေနဲ့ဆိုပြည်သူပြည်သားအနေနဲ့ဒါအမေဇက်ဆောင်ဇက်ဆောင်နေပါမေစုဒီချိန်မှာတားတို့ရဲ့နိုင်ငံအကြီးကြီးရတော့တောက်ရဲ့ဒရိုက်တာကြီးပေါ့တောက်ရဲ့နိုင်ငံရဲ့နိုင်ငံဇလန်းယိုတောက်အမေဆုတို့ဒရိုက်တာကြီးရဲ့ဥဟာဥဆောင်မှုနဲ့တောက်ဘလို့ဆက်ပြီးတော့တောက်နိုင်ငံရဲ့ဇလန်းကြီးပိုကောင်းအောင်လုပ်မယ်ဆိုတာအမေဆုမေးကြည့်မှာခါလေမောင်ဘိုဘိုရင်းရဲ့မိကုန်းနဲ့ပတ်သက်ပြီးနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကအခုလိုပဲဖြေချခဲ့တာပဲဖြစ်ပါတယ်ဒရိုက်တာထိုင်ပြီးတော့ရုပ်ရှင်တစ်ခုလုပ်လို့မရအောင်ရုပ်ရှင်တစ်ခုဖြစ်ဖို့ဆိုလို့ရှိရင်ဟလာဟိုတရုတ်ဆိုင်များလည်းအရေးကြီးတယ်အဲ့တော့တရုတ်ဆောင်နေဆိုတော့ပြည်သူပြည်သားတွေပေါ့ပြည်သူပြည်သားတွေနဲ့မပါဘဲနဲ့ဒါရိုက်တယောက်တည်းတယောက်တည်းဆိုရင်ငုတ်တုတ်ထိုင်နေပို့ပဲရှိတယ်ဒါတော့ပြည်သူပြည်သားတွေပါလို့ပါအဲ့တော့ဟိုအဲ့ဒီလိုနိုင်ရှင်လိုက်တော့ကောင်းပါတယ်ရုပ်ရှင်တစ်ခုအောင်မြင်မှုဆိုလို့ရှိရင်အများကြီးလိုတယ်လေဟိုဒါရိုက်တာတော်တော်ရင်တော်ရုံနဲ့လည်းမပြီးသေးဘူးတရုတ်ဆောင်နေတော်ရုံနဲ့လည်းမပြီးသေးဘူးဟိုကင်မရာမန်ကလည်းတော်အောင်မယ်နော်ရုပ်ဆောင်ဆုံးအသေးအဖွဲတွေလို့ထင်တယ်ဒီနောက်ခံပစ္စည်းတွေပါတွေကိုစီစဉ်တဲ့လူတွေကလည်းတော်ဖို့လိုတယ်တချို့ရုပ်ရှင်တွေဆိုကြည့်လိုက်လို့ရှိလို့ရှင်ရုပ်ရှင်ခင့်နေသူတို့သုံးနေတဲ့ပစ္စည်းခင့်နေမကန့်ညီတာတွေတွေ့ဘူးလားတတိယသိထားမိကြရဲ့လားဟုတ်ပါအဲ့ဒါဆိုလို့ရှင်ဟိုတိတ်ပြတော့ဥပမာဆိုရင်ကပန်းကပန်းဗကန်းခင့်ဇလန်းတစ်ခုမှနိုင်လုံဝင့်နေလို့မဖြစ်ဘူးလေဒါပေါ်မှာမပေါ်သေးတာအဲ့ဒါမျိုးတွေပေါ့အဲ့တို့အသေးအဖွဲတွေကိုကလည်းတိတ်ပြီးတော့အရေးကြီးတယ်ဒီလိုကဘာကြော်သွားတဲ့ရုပ်ရှင်ဇာတ်လမ်းတွေပေါ့နော်တကဘာလုံးကချင်းမွန်းတာတွေဆိုအဲ့လိုအသေးအဖွဲတွေကအစတည်တည်ချာချာအမှုစိတ်ပေါ့နော်ဟိုအမှုပညာမျက်စိနဲ့လှုပ်ချင်းအဖြစ်နဲ့တုဒ္ဒအများကြီးဖြစ်စေတယ်အဲ့ဒီခေတ်တုန်းကဒီလိုနေတယ်ဒီလိုအသုံးဆောင်နေရှိတယ်ဒီလိုပစ္စည်းတွေကပေါ်ပြီးဒီလိုအခုဒီလိုပစ္စည်းတွေသုံးပုံမတူဘူးဆိုတာအဲ့ဒါတွေအများကြီးရှိတာပေါ့ဒါပေမဲ့ခုကပြောသလိုပဲရုပ်ရှင်ဇာတ်လမ်းတစ်ခုနဲ့ကိုယ်နိုင်ငံကိုနှိုင်းယှဉ်မယ်ဆိုလို့ရှင်တော့အောင်မြင်အောင်ဆိုတာအဖက်ဖက်ကပါမှာဖြစ်ဒါရိုက်တာတယောက်လုံးတယောက်တည်းလည်းမဖြစ်ဘူးနော်ပြောဟိုဒီဝိထုရေးဆရာလည်းပါသေးတယ်ပေါ့နော်အမျိုးမျိုးပေါ့အရေးကြီးဆုံးကတော့ဇာတ်ဆောင်တွေပဲဇာတ်ဆောင်တွေတော်လို့ရှိလို့ရှင်တော်တောင်ရုပ်ရှင်တစ်ခုဟာလူတွေကိုဆက်ဆောင်မှုရှိပါတယ်အဲ့တော့ပြည်သူပြည်သားတွေသာတော်မယ်ဆိုရင်ပြည်သူပြည်သားတွေသာထက်မြက်မယ်ပြည်သူပြည်သားတွေရဲ့စိတ်ထားတွေပြေဝမှကမယ်ဆိုရင်နိုင်ငံတနိုင်ငံဟာတွတ်တက်မှာဟိုဒါရိုက်တာတွေကိုတိတ်ပြီးတော့အမွှန်းတင်လို့ရှိရင်အာဏာရှင်တွေနဲ့သွားတိုးနေဦးမယ်နော်သတိထားရနိုင်ငံတော်ဟိတိုင်ပင်ခံပုဂ္ဂိုလ်နဲ့ရန်ကုန်မြို့မှာရှိတဲ့တက္ကသိုလ်များမှာကျောင်းသားကျောင်းသူများရဲ့ရသစာပေစကားဝိုင်းမှာကျောင်းသားကျောင်းသူ22ဦးပါဝင်ဆွေးနွေးခဲ့တာပဲဖြစ်ပါတယ်